ဲဇာတ်လမ်းကိုမကြည့်ခင်ဒီဝတ်စုံကြီးပဲရှိပြီးတော့ပြောတာကတော့သိခံစားမှုတော့မရှိပါဘူး။အဲပြီးတော့သူတို့အဲဓာတ်ပုံတွေပေါ့နော်မျိုးစုံဒီခေါင်းတွေချိန်ပြီးတော့လူတွေဟာတွေ့ရတယ်။ဆိုတော့ဟို idea မျိုးတော့ကောင်းပါတယ်။ဆိတ်ချက်ကတော့နည်းနည်းများကြာတာပါပဲ။ဒါဒီတိုင်းခံစားမယ်ခံစားချက်တစ်ခုဖြစ်မယ်လို့ထင်ပါတယ်။ကာကွယ်ဆေးကိုအမြဲဆုံးရောက်လာပါသေးတော့ကျွန်တော်တို့မျှော်လင့်တာပါเนาะဒါမှလည်းအရင်လိုကျွန်တော်တို့ပြန်ပြီးတော့လည်းပြန်လုပ်ရမှာလေရောင်းဝတ်တာပါရင်းလည်းပြောတယ်ဆိုတော့ဒီလိုမျိုးလေးမတူညီတဲ့ဇလန်းပုံစံတွေဒါဖန်တီးမှုတွေကိုဒါပြည်သက်တွေလက်ခံပြီးတော့အားပေးရတဲ့ခဲနဲ့အားပေးကြရဲဆိုတော့အားပေးရပြည်သက်ရောက်စီတိုင်းချီးမြှောက်နေတယ်ဆိုတော့ဒီလိုမျိုးဟိုကားကိုဟိုလေးဖို့ဆိုတာလည်းကျွန်တော်တို့ဟိုအချိန်နေအများကြီးပြီးပြီးတော့ပေါ့နော်ပြင်ဆင်ရတယ်အဲတစ်ခွေလုံးကျွန်တော်တို့အဖွဲ့သားတွေတင်းဖို့မြင်ကြီးကြိုးစားခဲ့ရတယ်ဆိုတော့ကြိုးစားမှုအရာထင်မှတော့ပေါ့ပြီးတော့လည်းဒီဝတ်စုံဖန်တီးရဲ့အဲဒီဇိုင်နာတွေဆိုလည်းပြုလုပ်ပေးကြသည်ဒီကားနဲ့ဒီကားရဲ့စက်ကောင်တွေနဲ့လိုက်ပေါင်းဆိုလည်းဖန်တီးထားတာဆိုတော့ကျွန်တော်တို့အားလုံးကြိုးစားမှုကျွန်တော်တစ်ခွေလုံးကြိုးစားမှုအရာထင်တော့တယ်ဇလန်းကိုမကြည့်ခင်ဒီဝတ်စုံကြီးပဲရှိပြီးတော့ပြောတာကတော့သိခံစားမှုတော့မရှိဘူး။ဘာလို့ဆိုတော့ဟိုဒီအရကဒီဝတ်စုံကိုပဲကြည့်ပြီးတော့ဒါအမြင်မျိုးစုံနဲ့ပြောကြတာလေ။ဆိုတော့ကျွန်တော်တို့ကလည်းဒီဝတ်စုံကိုဘာကြောင့်ဖန်တီးထားလဲဆိုတော့ကျွန်တော်တို့ရဲ့ကိုယ်ပိုင် idea ရရှိပြီးတာပေါ့နော်။ကျွန်တော်တို့သွားခြင်းနဲ့ဇလန်းကလည်းဇလန်း idea နဲ့ live ဖြစ်တဲ့ဟာမျိုးကိုကျွန်တော်လုပ်ထားတာဖြစ်တယ်။ဆိုတော့အဲ့ဇလန်းကိုမတိပဲနဲ့မတိလေးပဲနဲ့ဒီရဲ့ဝတ်စုံတွေကိုကြည့်ပြီးတော့ပြောတာတော့ဒါအမြင်မျိုးစုံနဲ့ပြောကြတာပါပဲဆိုတော့ဘာဖြစ်တော့သူတို့ပြောတာတွေတွေ့ရတယ်ပြီးတော့သူတို့အဲ့ဓာတ်ပုံတွေပေါ့နော်မျိုးစုံဒီခေါင်းတွေချိန်ပြီးတော့လူတွေဟာတွေ့ရတယ်ဆိုတော့ဟို idea မျိုးတော့ကောင်းပါတယ်ကိုယ်တော်အဲ့လိုမျိုး throw တာတော့လက်ခံလားဒါတော့ဒီကိအထရန်လို့ဖြစ်နေတာပေါ့လေဆိုတော့ဟိုလက်ခံတာလက်မခံတာတက်ကိုကတော့ကြည်ပြီးတော့ပျော်နေရပါတယ်တော်တော်များအကြိုက်ကြရပြီအဲ့လိုမျိုးလေးဟိုအားသာချက်အားနေချက်လူကြီးလေပြောတာမရှိဘူးသူတို့ပြောရဲအကုန်လုံးကသူတို့ကြိုက်တဲ့အကြောင်းအရာကြီးပဲသူတို့ပြောကြဆိုတော့ဟိုဒီနေဝမ်းတာတယ်သူချို့ကြတော့ဒါမျိုးကြီးကြိုက်တယ်ချို့ကြဟိုအန်လေးကြီးကြိုက်တယ်ချို့ကြတော့လေအဲ့နေဝတ်စုံနဲ့ဟာကြီးကြိုက်တယ်အဲ့ဒေဦးနဲ့ရိတ်ခံအခန်းကြီးကြိုက်တယ်အဲ့လိုအဲ့လိုမျိုးဟိုခြေသက်မှုလေးကင်ပြီးတော့ထိုင်ဆောင်နေအခန်းလေးကြိုက်တယ်ဆိုတော့အဲ့လိုမျိုးပေါ့သူတို့ကြိုက်တဲ့ဟာတွေပဲသူတို့ပြောတာဟိုတကားလုံးကိုခြုံပြီးတော့ဘယ်ဟာကောင်းနေဘယ်ဟာမကောင်းဆိုတော့ပြောတူနေဟုတ်အဲဒါရကျွန်တော်တို့ဟိုဒီစင်းတစင်းမေထားပေါ့နော်ဒီစင်းတစင်းမှာကျွန်တော်တို့နေရာပေါင်းပြီးတော့ဒါဒီစင်းမျိုးကောင်းဖို့အတွက်နေရာပူပေါင်းပြီးတော့ဖန်တီးရတာပဲလေအဲ့တော့ဟိုကျွန်တော်လည်းဆိုရင်ကျွန်တော်ဘက်ကသူစောင့်ပြီးတော့ဘယ်လိုမျိုးသူရဲ့ဒီစိတ်ခံစားချက်ကို IT စင်းရဲ့လိုအပ်တဲ့နေရာမှာရှောက်တော့အဲ့ဘုကိုအဲ့အတိုင်းတာထိအဲ့ရဲ့ဒီတန်ဖိုးတစ်ခုထိရောက်အောင်ကျွန်တော်ကနေပြီးတော့သူပြောပြရေးပြရနေပြီးတော့အဲ့လိုတခါလေးတည်းလည်းသူကကျွန်တော်ကိုစောင့်ပြီးရေးဆိုအဲ့လိုအချင်းချင်းတိုင်ပြီးတော့ပဲကျွန်တော်ကပေါ်ကြတာပေါ့နော်အဓိကဒီစင်းဒီစင်းတစင်းကဘယ်အတိုင်းတာထိကျွန်တော်တို့ပေးခံစားချက်ကိုကျွန်တော်တို့ပေးမလဲဆိုရဲအဲဒီ single goal ဆိုတော့ကျွန်တော်တို့အကောင်းဆုံးဖြစ်အောင်နည်းအောင်တိုင်နေပြီးတော့လုပ်ကြပါတယ်ဆိုတော့ဒီကားမရိုက်ချင်မှလည်းကျွန်တော် preparation မှာပြင်ဆင်ဖို့ရှိတယ် training နေရှိတယ် editor training နေပေါ့နော်အဲ့မှာ coach က coach နေရှိတယ်ဆိုတော့ကျွန်တော်တို့ကမတိုင်ခင်မှာအများကြီးပြင်ဆင်ထားတဲ့အတွက်ဒီနေ့ဝင်စင်းဝင်ရောက်ပြချိန်မှာလည်းခက်ခဲအများကြီးမရှိဘဲနဲ့ကျွန်တော်တို့လိုချင်တဲ့ဒီ input ကိုအကောင်းဆုံးကျွန်တော်လုပ်နိုင်ခဲ့ပါတယ်ဟုတ်အဲ second week transmission တော်တော်များနေပေါ့နော်ကျွန်တော်ကူးဆက်တာလည်းအရန်ညံနေရန်လည်းများတယ်ဆိုတော့ပို့ပြီးတော့ကူးဆက်ရမယ့်အခြေအနေတခုရောက်နေတာပေါ့အဲ့တော့stay home ကာလမှာဘယ်မှမသွားဘူးဒီကြားထဲမှာကိုနဲ့ပတ်သက်တဲ့မှာကိုဖြစ်ချင်တဲ့အရာလေးကိုလေ့လာဖြစ်တယ်ဒါပြန်ပြီးတော့ကိုတက်မြောက်ချင်တဲ့အရာတွေကိုသင်ယူဖြစ်တယ်ပေါ့နော်ဒီကြားထဲမှာပြီးတော့ကျန်းမာရေးကိုလည်းပို့ပြီးတော့ view ဆက်ဖြစ်တယ်မအရင်တော့ဆိုရင်ကျွန်တော်ဒီစားသပ်ရရန်ရှောင်းတယ်ပေါ့နော်အခုဒီကြားထဲမှာတော့နည်းနည်းလေးမရှောင်းမနဲ့စားရွက်တယ်အဲ့လိုအာရမြတ်တာအောင်စားပြည့်တယ်ပြီးရင်ကျန်းမာရေးအတွက်လေ့ကျင့်ခန်းလေးတော့အများလုပ်ဖြစ်ပါတယ်
the second wave ကကူးစက်နှုန်းကအရင်မြန်တယ်အရင်လေးများတယ်ဆိုတော့ပို့ပြီးတော့ view size ချင်းနဲ့အဲဖြစ်နိုင်တော့အဲ့လိုအပြင်မသွားနိုင်ဘူးเนาะဒီလိုအပြင်သွားဖို့လိုအပ်လာရင်လည်းဒါ match step ပါခက်ကိုစနစ်ကျစေးပါလူစုလူဝေးရှောင်ရှားပါဘူးเนาะအဲ့လိုမျိုးစနစ်ကျ line line တာပေါ့မယ်ဆိုရင်ကျွန်တော်ကူးစက်နှုန်းကလည်းပြင်းပြင်းကျလာမယ်ကျလာပြီးရင်တဖြည်းဖြည်းနဲ့အရင်တိုင်းပြန်ပြီးတော့ level လို့ရမှာဖြစ်ပါတယ်ကာကွယ်ဆေးကိုအမြန်ဆုံးရောက်လာပါသေးတော့ကျွန်တော်တို့မျှော်လင့်တာပါတော့ဒါမှလည်းအရင်လိုကျွန်တော်တို့ပြန်ပြီးတော့လည်းပြုလုပ်ရမှာလေအခုကကာကွယ်ဆေးမရှိကာကွယ်ဆေးကလည်းမရသေးဘူးဆိုတော့ဘာမှလည်းလုပ်လို့မရအောင်ပိုးကိုလည်းဘယ်လိုပြောပိုးကိုလည်းကျွန်တော်တို့ပြင်နေရတာမဟုတ်တဲ့အတွက်လေဒါကြီးကဘယ်လောက်ထိကြာမြင့်မယ်မသိဘူးဒီပိုးကူးစက်နှုန်းတွေကပြီးတော့ကူးစက်မှုတွေကပေါ့နော်ဘယ်လောက်ထိကြာမလဲမသိဘူးဘာလို့ဒီအားကဟိုမျက်စိနဲ့မြင်ရတဲ့အရာတွေလည်းမဟုတ်ဘူးဆိုတော့ပို့ပြီးတော့ထိန်းသိမ်းရခက်တယ်လေအဲ့တော့ vaccine ပုံမှာပဲကျွန်တော်တို့ကတော့လုံးဝ 100% control လုပ်နိုင်တယ်ဆိုတော့အဲ့ဒီကြမှာပဲပြန်ပြီးတော့အရင်တိုင်းလေးပတ်လို့ရမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ vaccine မြန်မြန်အမြန်ဆုံးရောက်လာပါသေးလို့ပဲကျွန်တော်ဆုတောင်းပါတယ်ဟုတ်အခုဆိုရင်တယောက်နဲ့တယောက်ကဟိုတော့တင်းနေဖြစ်နေတာပေါ့နော်ကြောက်ကြောက်ဟိုတိတ်တင်းလာရဲ့ပုံမှန်တွေ့ပြီဘာလို့ဒီဒီယောဂါလေးကျွန်တော်ခုနပြောလို့ပဲမြင်ရတဲ့အရာမဟုတ်တဲ့ချက်တော့လေဘယ်လိုဒီမှာရှိမှာမသိဘူးထမ်းမှန်းလို့လည်းမရအောင်ဆိုတော့ဟိုကိုဟိုရင်းနှီးတဲ့ချုံမိတ်ဆွေတွေကတော့မအားလို့ပြောသူနဲ့အပါလာရှိရဲ့ဆိုတော့နည်းလေးကူးဆက်ပြီးတော့သူတို့မြင်ရပဲပတ်ထားလဲအဲ့လိုမျိုးပေါ့နော်ဆိုတော့new normal lifestyle တခုကတော့ဒါအခုပြောင်းလဲသွားပြီပေါ့ပြောင်းလဲသွားတယောက်တစ်ယောက်ပြောဆိုဆက်ဆံတဲ့နေရာမှာအဲ့လိုမျိုးပေါ့နော် in person ပေါ့တယောက်တစ်ယောက်ဟိုဟိုအရင်နင်းနင်းကြက်ကြက်ရင်လို့တော့ဟိုပြောဆိုဆက်ဆံလို့တော့မအဲ့လိုမျိုး culture တော့တဖြည်းဖြည်းနဲ့ new normal life မှာအဲ့လိုလေးတော့နည်းနည်းပြောင်းသွားမယ်ပေါ့နော်ပြီးရင်ကျွန်တော်ရေကူးရင်းမှာလည်းအဲ့လိုဒီအလုပ်တွေမှာလည်းနည်းနည်းဒီနော်မှာ style အတိုင်းကိုကျွန်တော်တို့သွားနိုင်တော့ပို့ပြီးတော့ကောင်းတော့ပေါ့နော်။ vaccine အကေ vaccine ထွက်တာနည်းနည်းနောက်ကျခဲ့မယ်ဆိုရင် new normal style အတိုင်းကိုကျွန်တော်စနစ်တကျ line လာပြီးတော့ဒီရေကူးရေးတွေကိုပြင်ပြီးတော့လုပ်လို့ရရင်အကောင်းဆုံးပေါ့။အလုပ်တွေလည်းအကုန်ချက်ထားရတဲ့ကာလတွေပါဘူး။ဘလို့ရောကိုယ်စိတ်ချက်ကိုရောပြန်တည်လဲ။စိတ်ချက်ကတော့နည်းနည်းများကျတာပါပဲ။ဒါဒီပိုင်းခံစားမယ်ခံစားချက်တစ်ခုဖြစ်မယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်စိတ်သက်သာနိုင်ဒီကိစ္စရုံများဆုံးအဲ့လိုပေါ့စိတ်သက်သာရဲ့အချိန်တိုင်းမှာစဉ်းစားကြည့်ရင်ပို့ပြီးတော့ဆိုးတဲ့အချိန်တွေဖြစ်လာနိုင်တယ်လေကိုယ်စိတ်သက်သာရင် pressure တွေများလာမယ်ကိုယ့်ရဲ့တွေးရတာအဲ့လို negative တွေပဲများလာမယ်ပေါ့နော်အဲ့ဒီကြောင့်ကိုယ့်ရဲ့ကျန်းမာရေးဆိုတော့လောကကိုယ့်ရဲ့ဒီစိတ်ပိုင်းဆိုင်ရာလောကောင်ထိခိုက်လာနိုင်တယ်ပေါ့နော်ဆိုတော့ကိုကျွန်တော်ကတော့ကိုကိုကိုဘယ်လိုမျိုးဒီဒီကိုဗစ်ပြီးသွားတဲ့အချိန်ကျရင်ဘယ်လိုပို့ပြီးတော့ဟိုဒီမတေဥဆောင်တေဥဆောင်ဘယ်လိုဒီထက်ပို့ပြီးတော့ကောင်းတဲ့တေဥဆောင်မှုတွေဒီထက်ပို့ပြီးတော့ဒီ language ပိုင်းမှာဆိုလဲ skill တွေဒီထက်ပို့ပြီးတော့ကောင်းလာအောင်ကိုကိုပို့ပြီးတော့တိုးတက်လာအောင်ဆိုတော့အဲဒီကိုရဲ့အဲဖြစ်ချင်တဲ့အရာကိုဒီချာတုံးသက်ပြီးတော့ပဲအဲပြန်ပြီးတော့လေ့လာရင်းနေပေါ့နော်ဒီတိုင်းနေတိုင်းနေပြီးကိုကိုဖြတ်တန်းဖြတ်တန်းတဲ့ပုံစံနဲ့ကိုကိုပြန်ပြီးတော့ motivation ပေးပါတယ်ဆိုတော့ဒါတွေအကုန်လုံးပြီးတော့ကျန်တဲ့ကိုရဲ့နောက်တဲ့ version အဖြစ်တစ်ခုနဲ့ပြန်ပြီးတော့ပိုကောင်းတဲ့ဒီဖန်တီးမှုတွေရုပ်ရှင်တွေ character တွေကိုအကောင်းဆုံးဖန်တီးမယ်ဆိုရဲစိတ်နဲ့ပဲပြန်ပြီးတော့ motivated ဖြစ်အောင်နေရတာပေါ့ဟုတ်